ပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ January 3ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေတင်းမှာတော့ဘင်္ဂလားဒေ့ရှ်နိုင်ငံနယ်စပ်အနီးမှာတည်ရှိတဲ့စစ်ကောင်စီရဲ့ပလဝမြို့နယ်ခမောင်းဝစခန်းကိုရခိုင်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ကရင်မျိုးသားအစည်းအရုံး KNU တောင်ငူခရိုင်တမဟာနှစ်နယ်မြေအတွင်းစစ်ကောင်စီရဲ့တပ်စခန်းနှစ်ခုကစစ်သားတွေစခန်းကိုစွန့်ခွာပြီးထွက်ပြေးသွားခဲ့ပါတယ်။သတင်းလွှာတွေတင်းမှာတော့မြစ်ကျနားမြို့အနီးကတောင်တန်းတွေပေါ်မှာစစ်ကောင်စီရဲ့ထောက်ပို့ရဟတ်ယာဉ်တစ်စင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကပြစ်ချလိုက်တဲ့အကြောင်းသတင်းပေးပို့ချက်တဟမျိုးသားလူမျိုးရေးတက်မလို့ TNL ကတင်ထားတဲ့နမ်တူမျိုးကိုဒေသခံတွေဘာလို့မပြန်နိုင်သေးတာလဲဆိုတာနဲ့မွန်ပြည်နယ်မှာ73စီတွေတစ်ခါထပ်ပြီးရှားပါသွားတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ဘင်္ဂလားဒေ့ရှ်နိုင်ငံနယ်စပ်အနီးတည်ရှိတဲ့စစ်ကောင်စီရဲ့ပလက်ဝါမြို့နယ်ခမောင်းဝစခန်းကိုရခိုင်တပ်တော်ရဲ့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ဒေတာအတွင်းတင်ပြရင်းမြစ်ကပြောပါတယ်မနေ့ကစံဝင်လာ၂ရက်နေ့ည၁၇နာရီခွဲအချိန်ရခိုင်တပ်တော်ရဲ့ပါဝင်ထားတဲ့ညီနောင်၃ဖွဲ့ကတင်ထုတ်ပြန်ခဲ့တာပါလက်နက်ကင်ဒေါ်လာရင်းနဲ့နေဆက်တူတူပြောပြချက်အရာခမောင်းဝစခန်းဟာဘင်္ဂလားဒေ့ရှ်နိုင်ငံရွာတော်ခရိုင်လို့မြန်မာတွေဘက်ကခေါ်တဲ့ပင်ဒရာပင်ခရိုင်နဲ့ကိုက်ရက်တီစီရဲမြန်မာစစ်ကောင်စီရဲ့အရေးပါတဲ့စစ်ရေးပြူဟာကြစခန်းတစ်ခုဖြစ်တယ်လို့ပြောပါတယ်ရခိုင်တပ်တော်ကတင်ပိုက်လိုက်တဲ့မောင်တော်မျိုးနဲ့မြောက်ဘက်ချမ်းကတောင်ပြိုအထက်ပိုင်းအိန္ဒိယနယ်စပ်တလျှောက်ကိုအေအေကစိုးမိုးလိုက်နိုင်ပြီဖြစ်တယ်လို့လည်းဒေတာကြီးကဲတွေကနရင်ဂျရာကိုပြောပါတယ်ရခိုင်တပ်တော်အေဟာဘလက်ဝါမျိုးနဲ့ရှင်းလဲဝစခန်းမိဝပြူဟာဂုံနယ် .313 ဂုံစခန်း3ခုကိုထပ်မံထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးအဲ့ဒီစခန်းတွေတင်ပိုက်ပြီးရင်ဘလက်ဝါနှစ်ရှစ်ကိုတက်ရင်ကိုဝိုင်းပိတ်ချိန်မုံသွားမယ်လို့လည်းရခိုင်စစ်ရေးလေလာတူတွေကပြောပါတယ်ရှမ်းပြည်မြောက်ပိုင်းတိတုံညာနှစ်ခွန်စစ်ဆင်ရေးစတင်လာတဲ့နောက်ပိုင်းရခိုင်တပ်တော်ကရခိုင်ဒေတာရှိစစ်ကောင်စီရဲ့အခရာကျစစ်ပြူဟာဂုံးတွေဖြစ်တဲ့ဒရွန်အိုင်နုံဘူးခဝဲမြိတ်ဝစခန်း .300 ခမောင်းဝစခန်းတို့တွေကိုသိမ်းပိုက်ထားပြီးဖြစ်ပါတယ်ကရင်မျိုးသားအစည်းအရုံး KNU တောင်ငူခရိုင်တမဟာနှစ်နယ်မြေအတွင်းစစ်ကောင်စီတပ်စခန်းနှစ်ခုစွန့်ခွာထွက်ပြေးသွားခဲ့တဲ့အတွက်ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကဝင်ရောက်ရှင်းလင်းသိမ်းပိုက်လိုက်ပါတယ်စစ်ကောင်စီတပ်သားတွေစခန်းထားပြီးတော့ထွက်ပြေးသွားတဲ့အတွက် KNU KNL ကသိမ်းယူလိုက်တဲ့အကြောင်းမနေ့ကဇန်နဝါရီလ2ရက်နေ့မှာထုတ်ပြန်ပါတယ် KNU တောင်ငူခရိုင်ထန်းတပင်မြို့နယ်ဖလေးစာလူရွာဘိုးဘွားပိုင်တင်ကြိုင်းမြေမှာတပ်ဆွဲထားတဲ့စစ်ကောင်စီစကခန20လက်အောက်ခံခမရ58တက်စခန်းနဲ့ကလောမီတဲရွာပိုင်းမြေမှာတက်ဆွဲထားတဲ့စကခန20လက်အောက်ခံခမရ58တက်စခန်းနှစ်ခုကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဒီဇင်ဘာလ31ရက်နေ့နဲ့ဇန်နဝါရီလ2ရက်နေ့တွေမှာစခန်းကနေစွန့်ခွာထွက်ပြေးသွားခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်စစ်ကောင်စီတပ်တွေကစခန်းကိုအတီးတီးစွန့်ခွာထွက်ပြေးသွားခဲ့တဲ့အတွက် KNL တပ်ရင်း6ကအဲ့ဒီတပ်စခန်းနှစ်ခုကိုဝင်ရောက်ရှင်းလင်းမိရှို့ရမှာဖလေးစာလိုတပ်စခန်းကခဲယမ်းများစွာကိုသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ချက်ကဆိုထားပါတယ် KNL ကစစ်ကောင်စီတပ်ရဲ့ဖလေးစာလိုတပ်စခန်းကိုရိခါဖျက်တောက်ထားတာဟာ6လနီးပါးနဲ့ကီလိုမီတာတပ်စခန်းကိုတော့3လနီးပါးကြာမြင့်ပြီးဖြစ်တဲ့အတွက်အဲ့ဒီတပ်စခန်းအတွင်းမှာရှိတဲ့စစ်ကောင်စီတပ်သားတွေဟာဒုက္ခများစွာခံရပြီးနောက်ဆုံးမှစခန်းကိုစွန့်ခွာထွက်ပြေးသွားရတာဖြစ်တယ်လို့ KNU ကဆိုပါတယ်ကချင်ပြည်နယ်ရွှေကူမြို့အောက်လေးလမ်းဆောင်ကထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုကချင်လူလိုက်ရတမတော် KIA နဲ့ PDF ပူးပေါင်းတပ်တို့ကစောင့်ကြိုတိုက်ခိုက်ခဲ့တယ်လို့ရွှေကူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ထံကနေသိရပါတယ်။စနေဝင်လ3ရက်နေ့ဒီနေ့မနက်8နာရီခွဲအချိန်မှာရွှေကူအောက်လေးလမ်းဆောင်မှာတက်ချထားတဲ့စစ်ကောင်စီစစ်သားတွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာပါ။အင်အား30ဝန်းကျင်လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာဝင်ဝကျေးရွာဘက်ကိုစစ်ကြောင်းထွက်ခွာလာချိန်
KIA နဲ့ PDF ပူးပေါင်းတပ်တို့ကစောင့်ကြိုတိုက်ခိုက်တာဖြစ်တယ်လို့ရွှေကူမြို့နယ်ပကဖတာဝန်ရှိသူတို့က KNG ကိုပြောပါတယ်အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာရွှေကူအခြေစိုက်ခမရ၆တုံညာနှစ်တန်းနဲ့ ခရယ၅၀၆တက်ရင်တို့ဖြစ်ပြီးနှစ်ဖက်ပစ်ခတ်မှုမနေ့ရှင်းနိုင်ခွဲကနေမနေ့၉နိုင်အထိတိုက်ပွဲဖြစ်ပွားခဲ့တာလို့သိရပါတယ်။ချင်းပြည်နယ်တောင်ပိုင်းပလောဝမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုရခိုင်တပ်တော် AA ကစခန်းသိမ်းတိုက်ပွဲဆင်နွှဲတိုက်ခိုက်ခဲ့လို့နေရာနိုင်ငံမီဇိုရန်ပြည်နယ်ဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်သား၁၅၀တယောက်ကအိန္ဒိယဘက်ကမြန်မာစစ်ကောင်စီဘက်ကိုပြန်လည်လွှဲအပ်လိုက်ပါတယ်။ဇန်နဝါရီလ၂ရက်နေ့ကမြန်မာလေကြောင်းလိုင်းနဲ့မြန်မာနိုင်ငံဘက်ကိုပြန်လည်ခေါ်ဆောင်လာတာလို့မီဇိုရန်ပြည်နယ်အိုင်ဇောမြို့ကလေဆိပ်ကနေတဆင့်မြန်မာလေကြောင်းလိုင်းနဲ့နှစ
င်းပိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်သား150ယောက်ကဒီဇင်ဘာလ29ရက်နေ့မှာမီဇိုရမ်ပြည်နယ်လောင်တလိုင်ခရိုင်တဲကရွာတွေဘက်ကိုထွက်ပြေးတိမ်းရှောင်သွားတာဖြစ်ပါတယ်။အိန္ဒိယဘက်ကိုထွက်ပြေးခဲ့တဲ့စစ်ကောင်စီတပ်သားတွေကဒဏ်ရာရရှိတဲ့သူ9ယောက်ထဲမှာတော့4ယောက်ကဒဏ်ရာအပြင်းထန်ရရှိခဲ့ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလတုန်းကလည်းချင်းပြည်နယ်ကစခန်းသိမ်းတိုက်ပွဲတွေကြောင့်စစ်ကောင်စီတပ်သားအယောက်100လောက်ဟာစခန်းကိုစွန့်ခွာပြီးမီဇိုရမ်ပြည်နယ်ဘက်ခြမ်းကိုထွက်ပြေးတိမ်းရှောင်ခဲ့ကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲကတောင်တန်းတနေရာမှာစစ်ကောင်စီရဲ့ရဟတ်ယာဉ်တစ်စင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA တပ်ကပစ်ချလိုက်ပါတယ်။ဘလို့ရဟတ်ယာဉ်မျိုးပါလဲ။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကွန်ပျူတာပြောပြပေးပါမယ်ရှင်။ကချင်လွတ်လပ်ရေးအဖွဲ့ KIOKIA ရဲ့ဌာနချုပ်ဟောင်းရှိရာလိုင်စင်ပွန်အနီးမှာစစ်ကောင်စီလေတပ်ပါရဟတ်ယာဉ်တစ်စင်းကို KIA တပ်ဖွဲ့ဝင်တွေကပစ်ချလိုက်ပါတယ်။စနော်ရီလာ3ရက်နေ့ဒီကနေ့မနေ့7နာရီကျော်အချိန်လောက်မှာပြစ်ချလိုက်တာလို့ဆိုရတယ်။အဲ့ဒီရဟတ်ယာဉ်ဟာမြစ်ကြီးနားလေတပ်ကနေနားဖော့ရှိစစ်ကောင်စီစခန်းကိုရိတ်ခါလာပို့တဲ့ရဟတ်ယာဉ်ဖြစ်နိုင်တယ်လို့ကချေလွတ်လပ်ရေးအဖွဲ့ KIO တင်းနစ်ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောရတယ်။မြစ်ကြီးနားလေတပ်စခန်းကနေထောက်ဖို့ရဟတ်ယာဉ်ပေါ်တစီရဟိုနားဖော့သူတို့ရဲ့တပ်စခန်းဘက်မှာရိတ်ခါပို့တာချင်းလဲအဲ့ဒီတက်သွားတာကိုပြစ်ချလိုက်တယ်လို့စစ်တမ်းတရင်ကတော့ပြောပါတယ်ဒါပေမဲ့တက်ဒီရှင်းချက်ရှိလို့လားမလို့ရှင်တကယ်ပြစ်ချလိုက်တာလားဒါကျွန်တော်တို့စုံစမ်းနေစစ်ဖြစ်ပါတယ်လေရင်ကတော့ပြစ်ပြစ်မှပြသွားတာကတော့နီးလုံသွားတာကတော့ပုံဒီပါတွေကတော့တွေ့ရပါတယ်အဲ့ဒါကတော့ပြောပါတယ်ဒါပေမဲ့အပြီးအခြေအနေကိုတော့ဒီကြတော့ပြစ်ပြစ်စုံစုံကတော့မရသေးဘူးခင်ဗျာမြေပြင်မှာတိုက်ပွဲဖြစ်ပွားနေတာမျိုးမရှိတာကြောင့်ဒါဟာရိတ်ခါပို့တဲ့ရဟတ်ယာဉ်တာဖြစ်နိုင်ကြောင်းဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါရယ်7:50ကျော်လောက်ဖြစ်ပါပါတိုက်ပွဲတွေကတော့မရှိဘူးအဲဒါကြောင့်ရိတ်ခါပို့တဲ့ရဟတ်ယာဉ်ဖြစ်မလို့ကျွန်တော်တုံ့ပြန်တာပါအဲဒါအသေးစိတ်ကတော့မသိရသေးဘူးကျွန်တော်တို့ဒီလက်စာပတ်ဝန်းကျင်ဌာနချုပ်ပတ်ဝန်းကျင်မှာမှဒီတိုက်ပွဲတွေကတော့မရှိဘူးချင်းပြည်မြန်မာလက်ရှိမှတိုက်ပွဲရှိတဲ့တင်းတူရှိပါဘူးခင်ဗျစစ်ကောင်စီရဲ့ရဟယင်တစင်းကို KIA ကပြစ်ချလိုက်ပြီးမိလောက်ကပြက်ကျသွားတဲ့ဗီဒီယိုမှတ်တမ်းဖိုင်ကလည်းလူမှုကိုရက်စာမျက်နှာမှာပြန့်နှံ့နေပါတယ်။လက်ရှိ KIO ဌာနချုပ်လိုင်ဇာနဲ့ဌာနချုပ်ဟောင်းလိုင်စင်ဒေတာတဝိုက်မှာတိုက်ပွဲတွေမရှိပေမဲ့စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တို့အကြားကချင်ပြည်နယ်ရွှေကူမြို့နယ်ထဲမှာတော့တိုက်ပွဲတွေဖြစ်နေကြပါတယ်။
ဒီကနေ့မနေ့အစောပိုင်းမှာရှေကူမြို့အောက်လေးလမ်းဆောင်ခိတ်ကထွက်လာတဲ့စစ်ကောင်စီစစ်ကြောကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်တို့ကစောက်ကြိုတိုက်ခိုက်ခဲ့တယ်လို့မြေပြည်တည်အရင်မြစ်တွေကပြောပါတယ်ကချင်ပြည်နယ်အပြင်ကရင်နီပြည်နယ်ထဲမှာလည်းနိုဝင်ဘာလတွင်စတင်ခဲ့တဲ့တလီလုံစစ်စင်ရေးထဲစစ်ကောင်စီရဲ့တိုက်ခိုက်ရေးဂျက်လေတစင်ကိုကရင်နီတော်လှန်ရေးပူးပေါင်းဖွဲ့တွေကပြစ်ချခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်တမ်းမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကတင်ထားတဲ့ရှမ်းမြောက်ကနံမတူမြို့ကိုစစ်ကောင်စီတပ်ကလေရင်တွေနဲ့စက်တိုက်လာရောက်ဘုံကျဲတိုက်ခိုက်နေသေးတာကြောင့်နေရက်ကိုပြန်လာလို့မရသေးဘူးလို့ဒေသခံပြည်သူတွေကပြောပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကတွဲဆောင်အောင်ကသတင်းပေးပို့ထားပါတယ်ဒီနေ့မနက်9နာရီဝန်းကျင်တော့မှစစ်တပ်ဂျက်ဖိုင်တာနဲ့ TNL တိမ့်ပိုင်နေရာယူထားတဲ့နံမတူမြို့ခမရ34တပ်စခန်းကိုလာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်နမ်တူမှာအခုတော့စစ်ကောင်စီတပ်သားတွေတယောက်မှမကြံတော့ဘူး TNL တွေနေရာယူထားပြီးတော့ရှိနေတယ်စစ်တပ်ကတော့လေရင်နဲ့စက်တိုက်ဘုံလာကျင်းနေတော့မယ်မင်းညာကလည်းလေရင်နဲ့နှစ်ကြိမ်လောက်လာပစ်သွားသေးတယ်စစ်တပ်ကမြို့တွင်းဖြစ်ပါစေစစ်တပ်ထဲဖြစ်ပါစေသူတို့ပစ်ချင်တဲ့နေရာတိုင်းကိုလာပစ်နေတော့မယ်ฉันแต่กำยังกำเลยเดินทางเอ๋ยนุกตาก็มีใช้อย่างไรฉันดับก็มีใช้อย่างไรบุญนี้แค่นอกว่ากำกับเรียนมาช้าก็เรียนอ่ะမနေ့ညကလည်းစစ်ကောင်စီလက်လွတ်လပ်ရတဲ့စခန်းကိုလေရင်နဲ့ပြန်လည်ပြစ်ခတ်ခဲ့ပြီးဒေသခံပြည်သူတွေထိခိုက်တာမျိုးတော့မကြားသိရဘူးလို့သူကပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ28ရက်နေ့ကနမတူမျိုးကစစ်တပ်ဗျူဟာခမရ34ကိုတောင်းအမျိုးသားလူမျိုးရေးတပ်မတော် TNLA ဘက်ကအပီစီတင်ပိုက်ခဲ့ပြီးနောက်လက်ရှိချိန်ဒီစစ်တပ်ကတရက်ချာသုံးဖို့နေရက်ချပြီးလေရင်နဲ့စစ်တိုက်လာရောက်ဘုံကျဲတက်ခဲလဲရှိရလို့ဆိုပါတယ်တိုက်ပွဲအတွင်းစစ်တပ်ကနမတူမျိုးအထက်ကိုဘုံကျဲတက်ခဲမှုတွေပြုလုပ်နေတာကြောင့်နေရင်အဆောက်အုံအများအပြားလဲထိခိုက်ပျက်စီးသွားတယ်လို့စာတင်ကြောင်းဖျားကြောင်းအဆောက်အုံတွေလည်းပျက်စီးသွားတယ်လို့ဒေတာခန်တွေကပြောပါတယ်လက်ရှိနမတူမျိုးမှာ TNLA ဘက်ကအုတ်ချုပ်ရေးယုံဝန်ထမ်းအင်အားတွေနဲ့ကျေးရွာနေအင်တွေထဲမှာနေရာယူပြီးရှင်းလင်းရေးတွေဆက်လက်လှုပ်ဆောင်နေသေးတယ်လို့မြို့ကံပြည်သူများလဲနေရက်ကိုပြန်မလာနိုင်သေးပဲဆက်လက်တင်းရှောင်နေကြတယ်လို့ပြောပါတယ်အခုကနံဘူမျိုးတွေကရွာတချို့မှာမပေါက်ကွဲသေးတဲ့မိုင်းတွေဘုံတွေရှိသေးတယ်နေမီရှင်းလင်းရေးတွေမလုပ်နိုင်ကြသေးဘူးဒါကြောင့်ရှင်းရှောင်တွေအိမ်ပြန်ခြင်းလဲပြန်လို့မရသေးဘူးအခုကတချို့အနေချင်းတော့ပြန်လာနေကြပြီဒါပေမဲ့အများပိုင်းကတော့မပြန်လာကြသေးဘူးဒီတော့လူပါရှာရှမ်းမြောက်မှာဒီစမှာ3ပတ်အတွင်းမြို့ပေါင်း6မြို့တတိကိုတအောင်လူမျိုးရေးတတ်မတော် TNL ကတင်ပတ်ရရှိခဲ့ပါတယ်မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့73စီအယောင်ဆိုင်အများစုမှာ73စီပြက်လက်မှုတွေထပ်မံဖြစ်ပေါ်နေပြီးစီရရှိရေးအတွက်လိုက်လံစုံစမ်းဝယ်ယူနေရတယ်လို့မြို့ခံတွေကတန်လွင်တိုင်းကိုပြောပါတယ်အသေးစိတ်ကိုတော့အင်မီဆန်ကပြောပြထားပါတယ်လက်ရှိမြို့တွင်းရှိ73စီအယောင်ဆိုင်အများစုမှာ95နဲ့92ဓာတ်ဆီတွေအများဆုံးပြက်လက်နေပြီးတချို့ရောင်းဆိုင်တွေမှာဒီဇယ်ကစပြက်လက်တာတွေရှိနေပါတယ်။အမြင့်ဆုံးမှာပဲရှိနေတဲ့73စီတွေဟာအခုနှစ်စပိုင်းမှာပဲပြက်လက်မှုတွေပြန်လည်ဖြစ်ပေါ်လာသလို73စီရောင်းဆိုင်အများစုမှာလည်းရကြဆိုသူစီပြက်လက်မှုတွေဖြစ်ပေါ်နေတာပါ။မော်လမြိုင်မြို့ကန်ဒေသခံတဦးကတော့မြို့ရင်းရကြဆိုသူ73စီပြက်လက်လာတဲ့အတွက်စီရရှိရေးအတွက်ပြန်လည်ကြိုးပမ်းနေရပြီးတချို့ဆိုင်တွေမှာလုံးဝနီးပါးစီပြက်လက်မှုတွေဖြစ်ပေါ်နေတယ်လို့ပြောပါတယ်။ဒီအပ်ရတဲ့ကိုပြန်ပြန်ကြတာလည်းဟုတ်တယ်အရက်သာတခါကြတဲ့ရက်သာလို့လည်းမှတော့ပြက်တယ်လာတော့ဒီချာလို့ထည့်နေရတယ်သူရတော့ဘဝလည်းမလွယ်ဘူးနောက်တစ်ခုဒီလေးလည်းရှိမှတော့အကြောင်းမို့ဒီဘောကမရှိမမောင်းတဲ့ဘောကအဲ့လက်မောင်းပြီးတော့တရက်ပြက်ပြေဘူးလည်းပြန်ရှာမလာတယ်ဘောမောင်းမဲ့ချိန်မှာမမောင်းရပဲစီရတယ်ဆိုတော့မေးနေရတယ်ကြာဘာမှစီရတယ်လည်းသူအလိုပေါ်73စီတွေထပ်မံပြက်လက်လာပြီမဲ့95 decilitre ကိုကျက်2900ကျော် 92 decilitre ကိုကျက်2600ကျော်နဲ့အမြင့်ဆုံးမှာပဲဆက်ရှိနေတာဖြစ်ပါတယ်။ဆက်သုံးစီတွေဟာပြီးခဲ့တဲ့ဒီဇင်ဘာလအတွင်းဆိုးဆိုးဝါးဝါပြက်လက်မှုတွေကြုံတွေ့ခဲ့ရတဲ့အတွက်နိုင်နဲ့ချီချိန်ကြာမြင့်စွာတန်းစီဆောင်ဆိုင်ဝယ်ယူခဲ့ရသလိုပြင်ပဈေးကွက်မှာ decilitre ကိုကျက် 5000 ကနေကျက် 9000 ထိဈေးနှုန်းမြင့်တက်ခဲ့တာပါ။စစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကတော့ပြည်နယ်တွင်းဆက်သုံးစီပြက်လက်မှုမရှိစေရတဲ့အတွက်ဒရလင်ဆက်သုံးစီမက်ထရစ်တန်3,300ကျော်တင်သွင်းပြန်ပြီးရောင်းချဖို့လှုပ်ဆောင်နေတယ်လို့ပြီးခဲ့တဲ့ဒီဇင်ဘာ20ရက်နေ့မှာပြောဆိုထားပါတယ်ဆက်သုံးစီပြက်လက်မှုဟာရန်ကုန်တီလွာစီမံကိန်းအချိန်ကြာမြင့်စွာလမ်းစီဆောင်ဆိုင်ဝယ်ယူကဒေါ်လာလိုအပ်ချက်မြင့်မားတာတိမ်ပူးဆောင်ရေးခက်ခဲတွေဖြစ်တယ်လို့ဆက်သုံးစီရောင်းဝယ်ရေးလုပ်ငန်းရှင်တွေပြောပြကြေညာသိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။